ော့ဒီနေ့ကတော့ကနန်းမြုံကနန်းမြုံသွားထောင်မှာဖြစ်ပါတယ်အဲ့တော့ဘယ်လိုထောင်လဲဘာသုံးလဲဘယ်လိုလုပ်လဲဆိုတော့ဟုတ်ပြီးရင်သေးသေးရှင်းပြပေးပါမယ်โอเคအခုကတော့ကျွန်တော်တို့ဒါစပြီးတော့ဟိုဒီတနည်းအရွက်လေးတွေကိုအပင်အမြေမှာစိုက်ပြီးတော့အဲ့အမှတ်သားလုပ်လိုက်တာဗောနော်အဲ့ဒါမှသာကျွန်တော်တို့ကနောက်တစ်ခါထောင်လဲပြန်ဖော်ပြန်ဖော်လို့ရှိရင်ဒါအဆင်ပြေပါဗောနော်အခုကဒါအထက်ကကနကုတ်မွေသားကိုကျွန်တော်တို့ထည့်ပြီးထောင်တာဖြစ်ပါတယ်အဲဒီမှာတောင်းတစ်ဖက်ကိုထောက်လိုက်မယ်ဟမ်ထောက်ပြီးသားဆိုလို့ရှိရင်ပြုတ်မယ်ပြုတ်မယ်ပြုတ်ပြီးသားဆိုရင်အမငုတ်ဆိုင်မယ်ကဲနောက်တစ်လုံးထောက်မယ်ဟောရေတော့ရေတော့နေရာမှတ်တယ်အဲ့ကောမလဲဝောက်ပေါ့မလဲဟမ်ပြဝေသားအလုတ်ဖြစ်ပါနော်ဖာလဲခံနေဟောโซโอเคครับถ้าမျိုးရဲ့မိတော့နှစ်ဖက်ပါเนาะမိတော့နှစ်ဖက်ကိုအရင်ဆုံးကျွန်တော်ထောက်လိုက်မယ်အဲ့တော့ဟာဟုတ်ကျွန်တော်ဒီမြေပြင်ကိုကမြေပြင်ကိုထိတဲ့ခါကျရင်တော့เนาะဒီလိုကတ်လိုက်ကတ်ပြီးသွားတဲ့ခါကျရင်ကျွန်တော်ကဒီငုံနှစ်ဖက်ကိုဘေးကိုတီချာဆိုင်အောက်ကနေလွတ်လို့မရအောင်အဲ့ဒါဆိုအောက်ကဝင်စားရမှာလीစားအောင်လေโอเคဟောကျွန်တော်စားကြည့်မယ်โอเคရအောင်โอเคဟောဒါလေးကိုကျွန်တော်ဒါလေးကိုရင်ထိုးထည့်ပြီးတော့ဒါမှသားလို့ရအောင်နော်ဒါပြီးကျွန်တော်ဒီနားမှာပြန်လာဖော်လို့ရှိရင်ဒါကကြတော့ကျွန်တော်ဘီတောင်းနေတာဖြစ်ပါလေမျိုးရဲ့အပေါက်ကိုဖွင့်ပေးတာပါနော်တောက်ကโอเคဒီအင်းဒီဒီကအချွန်တစ်ဖက်ကိုဆွဲထုတ်ထားမယ်ဒါကမြေကြီးမှာစိုက်ထားပါပါနော်โอเคဒီမှာမြေကြီးရဲ့နေရာလေးကိုကျွန်တော်ယူပြီးတော့ကြည့်မယ်ပိုင်ပြီဆိုရင်ဘေးကခုနကကျွန်တော်တောက်နေအဲ့ထောက်ကကြတော့ तू ဟိုဟာတော့ထိုးမြုံတော့ပြန်ထိုးတာမဟုတ်ဘူးဘေးကလွတ်ထိုးอ่ะအဲ့လွတ်ထိုးတာဟုတ်ပြီဒီပဲလေးညီလာမညီလာဆိုင်ကြီးတစောင်းရင်တော့တစောင်းရင်ဒါမဲ့ဟိုအမြေကြီးမှာကတ်နေပြီအဲ့ဒါကြရယ်နော်โอเคအော်ရှင်ဘင်းပတ်တော့ကောင်းတယ်ချောင်းရိုးထဲမှာနော်ချောင်းရိုးထဲမှာအမှန်ထောင်းတာဖြစ်ပါတယ်โอเคအဲ့တော့ထောင်းလို့ဒါနောက်တစ်ခုသုံးခုတော့ကြံနေရမှာနော်အခါနဲ့အဲဘာဘယ်လိုရမလဲဆိုတော့တနားရီလောက်ဆိုသိရမယ်။ဟုတ်ကဲ့ဗျာ။ကဲကျွန်တော်တို့တနားရီတနားရီလောက်တော့ဆောင်ပြီးသွားပြီဆိုတော့ကနန်းမြုံသပ်ပြန်ဖို့ပါဖြစ်ပါတယ်။ Okay ပါ။ကဲဒါတော့ကျွန်တော်တို့အခုသွားပြီးတော့အလက်ဖော်နေပါပြီ။အဲဒီဘက်ငုတ်ဆိုင်ထားတဲ့နေရာလေးရှိရပါတော့။ကဲဒါဆိုရင်ဒီမှာတောင်းချွတ်လိုက်မယ်။ဒီမှာညမနော်ဟာစီမကောင်းဘူးဘာပါဘူးဗျာကဲဗျာယော့မာမြာလေးဟိုးဟာနေရလကောင်းညို့ပြေးနေ1 2 3 4 5 6 6ပါလား6ပါဟာအဲ့တဲခါတော့ရှုပ်ကိုလေးခါလိုက်တော့ဟမ်ဒါကျန်လှပ်ပြီ Okay ဒီမှာတော့တလုံးမှာမှန်တယ်မှားရတယ်เออအခုဆိုရင်တော့အညက်ခံရတော့ပါမခင်ဗျာအာဟာဘာဇူကြီးဟိုဘာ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 
ကောလုံးဘောင်းမြုပ်တက်စူးနာလောကဲ့ရတာအကုသိုလ်ရဲ့ကျိုးလောပြိုဒီကောင်မပြီးလာခိုက်တာโอ้จีเว้ยโอ้แฮรี่โอ้มาดิโอ้แน่ไรวะจะลงมาดิมาดิเฮ้ยมาดิอ้าวแฮรี่เฮ้ยใหญ่กองแกดีมาเผียธรรมดากองเผียธรรมดากองเผียเก่งจีบ่ะเผียโอ้ฮู้ตะลงแน่สมมั้ยเนี่ยอะไรมันตะลงตะลงพี่ขาโผล่ๆเปียมาดูใหญ่ทาเถอะดูมามันแน่นมันฮะถั่วว่ะเนี่ยอ่ะไปเอาปอกจี้อูฮะฮะปอกปอกเอามาปอกอืออีบกว่า2เมียวเสียหน้าถั่วถั่วฮะเอ๊ะเราจรละแท้มาเนี่ยคุณน่ะมีได้สิเตยล่ะเตยปูดิเตยไปตอกว่ะถอดว่ะไปผอกว่ะในหาจ้ะดิโซกะลันทูฮะอืมไม่มีอย่างโหกะลันเนี่ยทูละโอเคกะซุยเนาะอ่ะ3000เนาะแตนเลยกะนันမျိုး6คู่เราซ้ําถองจีอ่ะวะเนาะอ่ะเราซ่าปรมาลงถองถองมูล่ะဖြစ်ပါတယ်ไม่ซื้อหรอกเอ6กองเราไม่กล้าหรอก6မျိုးมาเออ6กองเราอย่ามาใช่มั้ยโอเคโหตะเมียวแน่เลยโห6กองป่าล่ะดิเออไล่ดิเบ้ก็แตะเลยโอ้เอาโดยจริงดีกองนี้เดี๋ยวเราขณะนี้แตะมาเปลี่ยนไปโจ๊ดตบมาใช่มั้ยไปแค่ไปก่อนเนาะแกกูก็รอเราจะเรายะละได้กระแนโหโจ๊ฉี่มาဖြစ်ไปแล้วอ่ะดีกว่าไอ้ทุบได้เฉยๆปฏิณาเลยดีกองนี้อ่ะยามีเนาะนี่เนี่ยอยู่อ่ะมันซ้ําซ้ําอืมอืมตรุอ่ะตรุฐานะดูนะพะแน่ๆเนี่ยดูนะအဲ့တော့ကျွန်တော်တို့ဖျက်ပို့စတိုင်ကနန်းကျွတ်တုံနေပါအမလေးရကျွန်တော်တို့တေချာတေချာလေးတင်လာတဲ့တော့ကျွန်တော်တို့ဒါအခုဒီနေ့ညမှာတော့အားလုံးစင်ပြီပြီပြီးပါဖြစ်ပါတယ်ရုံတော့ပြောင်းကြီးစကေးကိုမကြည့်ဟယ်လိုဒီပါလောက်လို့ရတယ်ဒီပါကြီးကောက်ချက်မှာဒီပါဒီပါ